ဒီကဘာမှာအရေအတိုင်းကိုအဆင့်တွေနဲ့တတ်မှတ်ထားကြပြီးလူတိုင်းကလည်းအဆင့်တစ်ဖြစ်ချင်ကြပါရယ်ဒီဇလိုင်းရဲ့အစမှာတော့ Academy ကျုံးပေါ်မှာစတင်ထားပါရယ်သူကတော့ကြောင်းသားတစ်ဖြစ်တဲ့ Hero 2ပဲဖြစ်ပြီးသူဟာကျဲ9ပွင့်ရှိတဲ့ကစားသမားဖြစ်ကြောင်းမိတ်ဆက်နေတာဖြစ်ပါရယ်ပြီးတော့ Hero 2ဟာအားလုံးထက်ကျန်းတဲ့သူဖြစ်ချင်တာကြောင့်စိန်ခေါ်ခဲ့တဲ့သူရှင်အဆင့်တယ်မယ်လို့ပြောလိုက်ပါရယ်တကယ်တော့ Hero 2ဟာလူအများရှိမှမလို့လေးလုံးထွားတာဖြစ်ပြီးလူကွယ်ရရောက်တဲ့အခါမှာတော့သူပြောတဲ့စကားလုံးတွေကိုပြန်တွေးပြီးရှက်လာခဲ့ပါရယ်အရင်နောက်မှာတော့ရုတ်တရက်ပဲဟီရိုတိုဟာဖုန်းကိုဖွင့်ကြည့်လိုက်ပါရယ်ဒီခါမှာတော့သူကိုအရှုံးသမားအဖြစ်မှတ်ချက်ပေးထားတဲ့ចောင်းသားရဲ့စာကိုတွေ့လိုက်ရတာပေါ့ចောင်းចောင်းကိုပြောရမယ်ဆိုရင်တော့ဒီចောင်းကចောင်းသားတွေဟာကျဲတွေကိုအပြိုင်စုပြီးရှင်ပြန်ရတာဖြစ်ပါရယ်ကျဲခွန်းနှစ်ပွင့်ရအများဆုံးဖြစ်ပြီးဒီလိုကျဲတွေရဖို့အတွက်ဂိမ်းအမျိုးမျိုးကိုကစားရတာဖြစ်ပါရယ်ဒါပေမဲ့လည်းဟီရိုတိုဟာသူဒီလိုမကစားနိုင်ဘူးဆိုတာကိုသိရတာကြောင့်စိတ်ညစ်သွားခဲ့တာပေါ့ခဏကြာတဲ့အခါမှာတော့ဟီရိုတိုဟာသူတက်ရမယ့်အကယ်ဒမီကိုလိုက်ပြီးရှာပါရယ်ဒီအချိန်သူရှိကနေဆာရာစာလို့ခေါ်တဲ့ကောင်မလေးတယောက်ဖျက်လျှောက်သွားတာကြောင့်သူတက်ရမယ့်အကယ်ဒမီရဲ့နေရာကိုရင်းရင်းကြီးကြီးနဲ့မေးလိုက်ပါရယ်ဒီအခါမှာတော့ဆာရာကလည်းဖုန်းကမြေပုံကိုထောက်ပြပြီးတရားရှင်းပြခဲ့တာပေါ့ပြီးတော့သူတို့နှစ်ယောက်ဟာအသက်တူအတန်းတူဖြစ်တာကြောင့်အရန်ရင်းရင်းကြီးကြီးဆက်ဆက်မှုမလို့တဲ့အကြောင်းလည်းပြောလာပါရယ်ဟီရိုတိုကလည်းသူ့အတန်းကိုဘယ်လိုသိတယ်လဲလို့မေးတဲ့အခါမှာတော့ဆာရာကဒီကျုံမှာဖုန်းကအရန်အရေးကြီးပြီးဖုန်းထဲကနေအကောင်လုံးကြည့်လို့ရတဲ့အကြောင်းပြောလိုက်ပါရယ်အဲဒီနောက်တော့ဒီကျုံမှာ stop ဆိုတဲ့ application လည်းရှိပြီးဒီ application နဲ့ပဲဆက်သွယ်ပြောဆိုလို့ရတာဖြစ်တဲ့အကြောင်းလည်းပြောလိုက်ပါရယ်နောက်ပြီးတော့ဂိမ်းမှာစိန်ခေါ်နည်းတွေလည်းပြောပြပါရယ်ပြောစရာရှိတာတွေပြောပြီးသွားတဲ့နောက်မှာတော့ဆာရာဟာဟီရိုတို့သွားမယ့်အကယ်ဒမီကိုလိုက်ပြီးပို့ခဲ့တာပေါ့ဒါပေမဲ့လည်းဆာရာဟာကိစ္စတစ်ခုပေါ်လာကြောင်းရုတ်တရက်နှုတ်ဆက်လိုက်ပါရယ်အဲဒီအချိန်မှာပဲအနီနာကရေပန်းကလည်းပွင့်လာတာကြောင့်ဆာရာရဲ့တကူလုံးဟာရေတွေဆွဲဆူသွားခဲ့တာပေါ့တကယ်တော့ဒါဟာမတော်တဆဖြစ်သွားခဲ့တာပါဒါပေမဲ့လည်းဆာရာဟာဟီရိုတို့ရဲ့လှဲ့ခွဲလို့ထင်းသွားခဲ့ပါရယ်ဒါကြောင့်ဆာရာကစိတ်တူပြီးဟီရိုတို့ကိုဂိမ်းမှာ request ပို့ခိုင်းလိုက်တာပေါ့ running နဲ့သူကပဲ request ပို့လို့ရတာကြောင့်ဟီရိုတို့ကိုပို့ခိုင်းလိုက်တာပါဒီလိုနဲ့ဟီရိုတို့ဟာလည်း request ပို့လိုက်ပါရယ်ဒါပေမဲ့လည်းဂိမ်းပုံစံအသေးစိတ်ကိုတော့မရေးလိုက်မိပါဘူးတကယ်တော့ပြိုင်ပွဲမြင်းမြတ်တရဖြစ်အောင်လို့ running နဲ့သူတွေကဂိမ်းကိုတတ်မှတ်ရတာပါဟီရိုတိုကနားမလဲလို့ဂိမ်းကိုမတတ်မှတ်လိုက်မိပေမဲ့လည်းဆာရာကတော့နားလည်မှုလွဲပြီးကိုကိုကိုအထင်ကြီးနေတယ်လို့ထင်သွားခဲ့ပါရယ်။ဒါကြောင့်ဆာရာဟာသူစိတ်ကြိုက်ဂိမ်းကိုရွေးချယ်လိုက်တာပေါ့။ဆာရာရွေးတဲ့ဂိမ်းကတော့တစ်ဖက်ကနှောက်ရှက်မှုမှန်သမျှကိုတစ်ဖက်ကဘာခံစားချက်မှမျက်နှာမှာမပေါ်စေပဲနေရမှာပါ။ရုတ်တရက်ဟီရိုတိုအစင်းနစ်ဖြစ်ပြီလို့ပြောလိုက်ပါရယ်။ဒီအခါမှာတော့ဗာစွမ်းရင်မှမထည့်ထားတဲ့ဟီရိုတို့ကိုဆာရာကအံ့ဩတင်သွားပြီးစွမ်းရင်တွေထည့်ရတဲ့အကြောင်းရင်းကိုလည်းရှင်းပြပါရယ်။ဒီကစားပွဲမှာတစ်ဖက်ကနှောက်ရှက်မှုတွေကိုတစ်ဖက်က10မိနစ်စီတောင်းခံထားမှာဖြစ်ပါရယ်။ဒါပေမဲ့လေဆာရာကသူမရဲ့အချိန်စီမံခြင်းစွမ်းရည်ကိုတုံးပြီးသူမတောင်းတရတဲ့အချိန်ကို10စက္ကန့်ထိ short ချပလိုက်ပါရယ်ဟီရိုတို့ဘက်ကဘာမှမလုပ်နိုင်ခင်မှာပဲဆာရာကလည်းတိုက်ခိုက်ရေးစွမ်းရည်ဖြစ်တဲ့ရောင်ကြီးဓာတ်ကိုထုတ်လိုက်တာပေါ့အဲ့ဒီနောက်မှာတော့ဒီဓာတ်ကိုတုံးပြီးဟီရိုတို့ရဲ့မျက်နှာမှာခံစားချက်တစ်ခုခုပေါ်လာအောင်လိုက်ပြီးနှောက်ရှက်ပါရယ်ဒီဂိမ်းပွဲစီကိုတခြားចောင်းသားတွေလည်းရောက်လာကြတာပေါ့ဆာရာကလည်းသူ့အလဲပြပြချင်းမှာပဲအဝတ်တွေခြောက်သွားတာကြောင့်ပြောသွားခဲ့ပါရယ်အဲ့ဒီအချိန်မှာပဲရေပန်းကနောက်တစ်ခါပွင့်လာတာကြောင့်ရေတွေပြန်ပြီးဆိုသွားခဲ့ပါရယ်တကယ်တော့ဆာရာကခဏနေအကယ်ဒမီကိုစားပြုအနေနဲ့စကားပြောပြရမှာပါဒါပေမဲ့လည်းဒီလိုရေရီဆိုတာကြောင့်စိတ်ပြတ်မိခဲ့ပါရယ်ရုတ်တရက်ဆာရာကသူ့ရဲ့ရေဆိုနေတဲ့ခန္ဓာကိုယ်ကိုចောင်းသားတွေဝိုင်းကြည့်တာကိုသတိထားမိခဲ့တာပေါ့ဒါကြောင့်မဲ့သူ့ရဲ့မျက်နှာမှာရှက်တဲ့ခန္ဓာချက်တွေထင်းဟပ်လာပြီးဂိမ်းကိုရှုံးသွားခဲ့ပါရယ်အဲဒီချိန်ဟီရိုတို့ကတော့ဘာမှမစိုးစားဘဲကြဲတပွင့်ရသွားပါပြီဒီအချိန်လူကြီးတယောက်ရောက်လာပြီးចောင်းအုပ်ကြီး Natsumi ကခေါ်တဲ့ကြောင့်ဟီရိုတို့ကိုလာပြောပါရယ်ဟီရိုတို့တယောက်ចောင်းအုပ်ကြီးရောင်းငန်းကိုရောက်တဲ့ခါမှာတော့ចောင်းအုပ်ကြီးကမင်းတို့အရှုပ်တွေလုံးမိပြီလို့ပြောလိုက်ပါရယ်ကျောင်းကြီးရဲ့မြင်မှာတော့ဟီရိုတို့ဟာရေပန်းစအကူအညီကိုယူပြီးကောက်ချစ်တဲ့နီလန်နဲ့အနားယူခဲ့တာပါပုံမှန်ဆိုရင်ဒီအချက်တွေကိုထဲမတွေ့ရပေမဲ့လည်းဆာရာကဒီကျောင်းကိုအမှန်အများဆုံးနဲ့ရောက်လာသူဖြစ်ပြီးရှုံးမဲ့တပွဲမှမရှိထားသူပါအဲ့ဒီပြင်ဆာရာဟာဒီကျောင်းကိုတီထောင်တဲ့မိသားစုဖြစ်တဲ့စာယုံကြည်မိသားစုကမာဆူနဲရဲ့မိမာလေးပဲဖြစ်ပါရယ်တခြားတွေ့ကြည့်မယ်ဆိုရင်တော့ဟီရိုတို့လိုဝင်းကွင်းကိုကတ်တီလေးအောင်လာတဲ့သူတယောက်ကကျောင်းကိုတီထောင်တဲ့အဖိုးကြီးရဲ့မိမာလေးကိုအနားယူခဲ့တာကအဖိုးကြီးအတွက်ရှက်စရာပါဒီအဖိုးကြီးကသူ့ရဲ့မိသားစုနာမည်ကိုမကျစေဘူးဘာမှမဆိုလုံးမဲ့သူပဲဖြစ်ပါရယ်ရုတ်တရက်ပဲចောင်းကြီးကငါတို့အကယ်ဒမီကမင်းကိုကူညီနိုင်တယ်လို့ဟီရိုတို့ကိုပြောလိုက်ပါရယ်ចောင်းကြီးကူညီမဲ့ပုံစံကတော့ဟီရိုတို့ကိုကျဲခွနပွဲចောင်းသားဖြစ်ဟန်ဆောင်နိုင်အောင်လုပ်ပေးမှာဖြစ်ပါရယ်ဟုတ်ပါရယ်ကျဲခွနပွဲရှိတဲ့ចောင်းသားကသူ့ရဲ့မိများလေးကိုအနားယူတယ်ဆိုရင်တော့အဖိုးကြီးကចောင်းကိုပြဿနာရှာမှာမဟုတ်တော့ပါဘူးရုတ်တရက်ចောင်းကြီးကဟီရိုတို့ရထားတဲ့ကျဲတဲ့ဝင်ကိုတေချာကြည့်ခိုင်းလိုက်ပါရယ်ဟုတ်ပါရယ်အနီရောင်လေးပါဒီအနီရောင်ကျဲကဘသူမဆိုလိန်နိုင်တဲ့ကျဲလေးပဲဖြစ်ပါရယ်ကျောင်းရဲ့အစီအစဉ်ကိုအတိအကျပြောရမယ်ဆိုရင်တော့ဟီရိုတို့ကိုအနီရောင်ကျဲသုံးပြီးကျဲခွနပွင့်ကျောင်းသားဖြစ်ဟန်ဆောင်စေပြီးကျောင်းကြီးကလည်းဟီရိုတို့ကိုကျဲခွနပွင့်ကျောင်းသားအနေနဲ့ရက်တည်နိုင်အောင်ထောက်ပံ့ပေးမှာပါရုတ်တရက်ကျောင်းကြီးကမင်းဒီလိုမလုပ်ချင်ဘူးဆိုရင်တော့ကျောင်းကနေထွက်ဖို့နီလန်းတစ်ခုပဲရှိတယ်လို့ပြောချလိုက်ပါတယ်
ဒီအခါမှာတော့ဟီရိုတို့ကသူတီကျုံးဘော်ကိုရှာကျင်တဲ့လူတယောက်အကြောင်းကိုသတိရသွားခဲ့ပါတယ်။ဒါကြောင့်ကျောင်းကြီးရဲ့အစီအစဉ်ကိုသာအာယုံဆိုင်ဖို့အတွက်သဘောတူလိုက်တာပေါ့။ကျောင်းကြီးရုံးခန်းတွေကထွက်တဲ့အခါမှာတော့ကျောင်းကြီးကမင်းအတွက်နေစရာစီစဉ်မိမယ်လို့ပြောပြီးတီနီယာကိုဖုန်းကနေပို့လိုက်ပါတယ်။ဟီရိုတို့တယောက်အဲ့ဒီနေရာကိုသွားနေတော့မှပဲဆာရာယုတ်ရဲ့ကျောင်းထဲကနေဆွဲခေါ်ပြီးငါ့ရဲ့လူဝတ်ချက်တွေကိုဘယ်သူမှမပြောနဲ့တော့လို့တောင်းဆိုလိုက်ပါတယ်။ဟီရိုတို့ကလည်းဆာရာဘာတွေပြောတယ်လဲဆိုတာနားမလည်ပါဘူး။ဒါပေမဲ့လေဆာရာဆက်ပြောတဲ့ဇာတ်ရည်ကြောင့်လေဆာရာဟာတကယ်ဆာရာမဟုတ်ပဲဆာရာဟန်ဆောင်ထားတဲ့ရီနာလို့ခေါ်တဲ့ကောင်မလေးဖြစ်တဲ့အကြောင်းသဘောပေါက်သွားခဲ့ပါတယ်။ဒီဇာတ်ကိုကြာပြီးဟီရိုတို့ကလည်းကြောက်တောင်ဖြစ်သွားတာကြောင့်ဆာရာကသူ့အလိန်ကိုသူဖော်မိတယ်ဆိုတာကိုသိလိုက်ရတာပေါ့။တကယ်တော့ဆာရာမမှားပါဘူး။ဂျယ်နီကိုလက်ရှိပိုင်ဆိုင်သူဟာသူ့ရှေ့မှာပိုင်ဆိုင်သူရဲ့အလိန်ညာကိုသိနိုင်တယ်လို့ဆာရာကလည်းဒီလိုတွေးလိုက်လို့ပါ။ဆာရာကလည်းသူ့ရဲ့အလိန်ကိုပြောလိုက်မိပြီပဲ။ဟီရိုတို့ကလည်းသူ့အကြောင်းပြချက်နဲ့သူရှိတာကြောင့်ဆာရာရဲ့အလိန်တွေကိုဖော်မှားတော့မဟုတ်ပါဘူး။အလုံးနဲ့ပဲဆာရာနဲ့စကားအကြကြီးပြောပြီးတဲ့နောက်မှာတော့ဟီရိုတို့ကသူနေမယ့်နေရာကိုရောက်လာခဲ့ပါတယ်။ဒီခန်းထားတဲ့အင်ဂျီတဲကိုဝင်သွားတဲ့အခါမှာတော့ယူကီလို့ခေါ်တဲ့ကောင်မလေးတယောက်ကိုတွေ့ပါတယ်။ယူကီကကျောင်းကြီးစီစဉ်ပေးထားတဲ့ဟီရိုတို့ရဲ့လက်ထောက်ပါ။ယူကီကသူ့ကိုယ်သူမိတ်ဆက်ပြီးတဲ့နောက်မှာတော့ဒီကျုံးမှာရှိတဲ့အကယ်ဒမီတွေအကြောင်းကိုရှင်းပြပါတယ်။သူမရဲ့ရှင်းပြချက်ရကတော့ဒီကျုံးမှာခရိုင်ပေါင်း20ရှိပြီးခရိုင်တိုင်းမှာလည်းအကယ်ဒမီတစ်ခုစီရှိပါတယ်။ဒီအကယ်ဒမီတစ်ခုစီကကျောင်းသားတွေရဲ့ကျယ်ဝင်လိုက်အကယ်ဒမီတွေရဲ့ rank တွေကိုသတ်မှတ်ပေးထားတာပါ။ကျယ်5ပွင့်နဲ့5ပွင့်အထက်ဆိုရင်တော့ rank မြင့်တယ်လို့သတ်မှတ်လို့ရပါတယ်။ဟီရိုတို့အကယ်ဒမီကလည်းကျောင်းသားတွေထဲမှာ rank မြင့်တဲ့သူတွေများတာကြောင့်ကျောင်းကြီးအုပ်ချုပ်တဲ့အကယ်ဒမီကထိတ်ဆုံးမှရပ်တည်နေတာပါ။ဒီအကြောင်းလေးကိုရှင်းပြပြီးနောက်မှာတော့ယူကီကလည်းဟီရိုတို့ရဲ့ rank အကြောင်းကိုရှင်းပြပါတယ်။ဟီရိုတို့ကကျယ်အနေနဲ့လိန်ညာထားလို့သာကျယ်5ပွင့်ဖြစ်နေတာဖြစ်ပြီးစွမ်းအားတွေကိုတော့ကျယ်2ပွင့်အဆင့်ရှိတဲ့သူအနေနဲ့သာအသုံးပြုနိုင်မှာပါ။ဒါပေမဲ့လည်းကြောင်းဘက်ကဂိမ်းပြိုင်ပွဲမှာကူညီပေးမှဖြစ်တာကြောင့်စိတ်ပူစရာမလိုဘူးလို့ယူကီကပြောလိုက်ပါတယ်။ရုတ်တရက်ဟီရိုတို့ကလည်းဂိမ်း application ကိုကြည့်လိုက်တာပေါ့။ဒီအခါမှာတော့ပြိုင်ပွဲ request တွေအများကြီးပို့ထားတာကိုတွေ့ရပါတယ်။ယူကီကလည်း request တွေကိုတေချာစီစီပြီးပြိုင်ဘက်ကိုရွေးပေးမယ်လို့ပြောလိုက်ပါတယ်။ဟုတ်ပါတယ်။တဟုန်လုံးနာမည်ကြီးလာတဲ့ဟီရိုတို့ရဲ့လုံနိုင်စွမ်းကိုမယုံကြည်တဲ့ကျောင်းသားတွေလည်းရှိပါတယ်။ဒါကြောင့်နိုင်ဖို့တေချာတဲ့ပြိုင်ဘက်ကိုတေချာရွေးချယ်တာကသာအကောင်းဆုံးပါ။ရုတ်တရက်ဟီရိုတို့ကလည်းမင်းဘယ်လိုမျိုးကူညီမလဲလို့မေးလိုက်ပါတယ်။ဒီခါမှာတော့ယူကီကနှစ်ချက်ကလေးတစ်ဖက်ကိုပေးလိုက်တာပေါ့။ဒီနှစ်ချက်ကိုတက်တဲ့ခါမှာတော့ကျောင်းရဲ့ဤပညာပိုင်းကကျွမ်းကျင်သူဖြစ်တဲ့ခါကာရာကစကားစာပြောပါရယ်။ယူကီရဲ့စကားကိုခါကာရာကလည်းပြန်ပယ်စပိုင်းဆိုင်ရာကိုဟက်ပြီးဟီရိုတို့ကိုအနိုင်ယူပေးမှာပါ။အစားပိုင်းမှာတော့ဟီရိုတို့ကဒီလိုမျိုးကောက်ကြည့်ရမှာကိုတွေးပေးမယ်လေ။သူမှလည်းသူကိစ္စနဲ့သူရှိတာကြောင့်ဒီနီလမ်းပဲရွေးချယ်လိုက်ရပါရယ်။အဲ့လိုနဲ့ပဲနောက်ရမှာတော့ဟီရိုတို့ကသူ့ရဲ့ပြိုင်ဘက်ကိုအေးအေးဆေးဆေးပဲအနိုင်ယူခဲ့ပါရယ်အနိုင်ယူပြီးတဲ့နောက်မှာတော့သူတကယ်နိုင်တာမယုံကြည်ကြောင်းနဲ့ကျေသူတင်ကြောင်းတွေကိုယူကီကိုပြောလိုက်တာပေါ့အဲ့ဒီနောက်မှာတော့ဟီရိုတို့ကသူ့ကိုလာရောတဲ့အတန်းပေါ်တချို့နဲ့စကားပြောပါရယ်ဒီခါမှာပဲသူ့ရဲ့အဖွဲ့ကအာရူဆိုတဲ့ကျောင်းသူတယောက်စီက game request တစ်ခုကိုလက်ခံရရှိတာကြောင့်ဒီနေရာကနေအမြန်ဆုံးထွက်လာခဲ့ပါရယ်ဒီလိုနဲ့ပဲပြိုင်ပွဲနေရာရောက်လာတာပေါ့ဂိမ်းစကန်ဒီမှာတော့အစီအစဉ်တင်ဆက်သူကဟာရူနဲ့ဟီရိုတို့ကိုမိတ်ဆက်ပေးပါရယ်ဆာရာကလည်းဒီပွဲကိုအထူးအသင်းအနေနဲ့ရောက်လာပါပြီ။ဟာရူကလည်းစိန်ခေါ်ထားတဲ့ဂိမ်းကတော့100မီတာအကွာဝေးကိုချိန်တဲ့ပုံစံနဲ့သွားဖို့ပါ။ဟာရူကတော့လျှင်မြန်မှုမှာမင်းငါ့ကိုရှင်းလို့မရဘူးလို့ပြောပြီးသူမရဲ့ဆိုင်ငယ်ကိုထုတ်လိုက်ပါရယ်။ဆာရာကလည်းအဲ့ဒီဆိုင်ငယ်ကိုကြည့်ပြီးဟာရူကတော့ဟွက်ဖဲကိုထုတ်လိုက်ပြီးလို့ပြောလာပါရယ်။ဟာရူကဆိုင်ငယ်ပေါ်ရောက်နေပြီမဲ့လည်းဟီရိုတို့ကအခုဒီဘာမှပြင်ဆင်ရသေးတာကြောင့်အားလုံးကစိတ်ဝင်စားနဲ့စောင့်ကြည့်နေတာပေါ့။ဒီလိုနဲ့နှစ်ယောက်စလုံးတာထွက်ကနေစားထွက်ကြပါရယ်။ဟာရူကခဏအတွင်းမှာပန်းနိုင်ရောက်တော့မယ့်အချိန်မှာဟီရိုတို့ကတော့အစာပဲရှိပါသေးတယ်။ဒါပေမဲ့လည်းဟာရူရဲ့ဆိုင်ကကရုတ်တရက်ရက်ပြီးဟာရူလည်းလွင့်စင်ထွက်သွားခဲ့တာပေါ့။နောက်ပြီးတော့ဟီရိုတို့စီစဉ်ထားတဲ့ဖော့ဘော်ကိုကြားသွားပါရယ်။တကယ်တော့ဟီရိုတို့ဟာယူကီရဲ့အကြံပေးချက်အရစွမ်းအင်သုံးတဲ့နေရာမှာစွမ်းအင်မဲကိုပဲထည့်ထားတာပါ။ဒီလိုလုပ်ချင်းအပြင်ဟာရူရဲ့ကာကွယ်စနစ်ကိုဖျက်ဆီးသလိုဖြစ်သွားစေခဲ့ပါရယ်။ဒါပေမဲ့လည်းဟီရိုတို့ဟာဟာရူနာကိုဖျက်လျှောက်သွားတဲ့အခါမှာတော့စွမ်းအင်မဲနဲ့ကာကွယ်စနစ်တွေကိုဖျက်လိုက်ပြီးအရှိန်ကိုအတင်းကျပ်ရက်စေတဲ့စွမ်းအင်ကိုအသုံးပြုလိုက်တာဖြစ်တဲ့အကြောင်းပြောပြလိုက်ပါရယ်။တကယ်တော့ကာကာယာဟလိုက်လို့သာဆန်ကေကရက်သွားတာပါဟီရိုတို့ကဒီအကြောင်းတွေကိုပြောရင်အေးစေးလမ်းလျှောက်ပြီးအနိုင်ယူလိုက်ပါတယ်ဂိမ်းပြီးတဲ့အခါမှာတော့ဆာရာကလည်းဟီရိုတို့စီရောက်လာပြီးလိပ်စာတစ်ခုပေးပါတယ်ပြီးတော့အဲ့ဒီလိပ်စာတိုင်းလာတွေးဖို့ပြောလိုက်ပါတယ်ဟီရိုတို့တယောက်ချိန်ထားတဲ့နေရာစီသွားတဲ့အခါမှာတော့ယူကီကလိုက်ဖို့ပြောပါတယ်ဒါပေမဲ့လည်းဟီရိုတို့ဟာလည်းကိုယ်ကိုယ်တိုင်ကိစ္စမလို့မလိုက်ဖို့ပြောတာကြောင့်ယူကီလည်းအလိုက်သတိနဲ့နေခဲ့ရပါတယ်ဒီလိုနဲ့ပဲဟီရိုတို့တယောက်ချိန်ထားတဲ့နေရာကိုရောက်လာခဲ့ပါပြီဒီအခါမှာတော့ဆာရာဟာတကယ်ဆာရာအစစ်စာပြန်ပြီးဆွဲခံရတာဖြစ်တဲ့အကြောင်းပြောပြလာပါတယ်ဒီလိုမျိုးပြန်ပြီးဆွဲခံရပြီမလဲပြန်ပြီးဆွဲခံရတဲ့သူကပါကူမှမတောင်းဆိုထားပါဘူး။ဒါကြောင့်မလို့ဆာရာအစ်စ်ရဲ့တငယ်ချင်းဖြစ်တဲ့ရီနာကလည်းဆာရာနေမှာဝင်ပြီးပြန်ပြီးဆွဲတယ်မှာဘာအကွက်ရွှေ့မလဲဆိုတာစောင့်ကြည့်နေတာပါ။ရီနာရဲ့ပြောပြချက်အရကတော့ဒီဆာရာတို့မိသားစုကသူတို့ရဲ့ကလေးတွေကိုအရွယ်မြောက်သေးခင်အထိပဲအပြင်ကိုမထွက်စေဘဲတငယ်ချင်းတွေကိုလည်းတတ်မှတ်ပေးထားတဲ့အတိုင်းသာပေါင်းတင်စေတာပါ။ဒီလိုနဲ့ဆာရာပြန်ပြီးဆွဲခံရတဲ့အခါမှာတော့ဆာရာတို့မိသားစုရဲ့ရွေးချယ်မှုရဟာရီနာကဟန်ဆောင်ရမယ့်သူဖြစ်လာခဲ့ပါတယ်။ဆာရာတို့ရဲ့စန်တိုကြီးမိသားစုရဲ့စီကံရအရွယ်မရောက်သေးခင်မှာအပြင်းထွက်ခွင့်မပေးတာကြောင့်ဆာရာအစ်စ်ရဲ့မျက်နှာကိုလည်းဘယ်သူမှမမြင်ဘူးကြပါဘူး။ဒါကြောင့်ရီနာတို့ဆာရာပြင်ဟန်ဆောင်တဲ့အခါမှာအခက်အခဲတော့သိမ့်မရှိပါဘူး။ရီနာကလည်းဆာရာအစ်စ်ပဲချိန်ပြောင်းရောက်လာမလဲမသိပေမဲ့မပြောင်းရောက်ခဲ့တဲ့အချိန်ထိတော့ဆာရာအစ်စ်ရဲ့ဂုဏ်သတိကိုထိန်းသိမ်းပေးရအောင်ပါ။
ရုပ်တရက်ပဲရီနာကဟီရိုတို့ကိုပွဲတိုင်းနိုင်အောင်ကစားဖို့လဲတောင်းဆိုလိုက်တာပေါ့မဟုတ်ဘူးဆိုရင်တော့ဂျယ်နီကိုတခြားတစ်ယောက်ယာသွားပြီးအလိန်တွေပေါကုန်မှာပဲဖြစ်ပါတယ်ဟီရိုတို့ဘက်ကကြည့်လိုက်ရင်လဲရီနာကစာရာမဟုတ်ဘူးဆိုတော့အားလုံးသိသွားပြီးဆိုရင်တော့သူ့အနေနဲ့ဂျယ်ခွန်းနှစ်ပွင့်အဖြစ်ဟန်ဆောင်နေရတော့မှာမဟုတ်ပါဘူးဒီလိုသာဆိုရင်သူရှာခြင်းနဲ့သူကိုလည်းလွယ်လွယ်ရှာလို့မရတော့ဘူးဒီလိုနဲ့ပဲသူတို့အပြန်အလှန်လှုပ်ဝှက်ချက်တွေနဲ့နှစ်ယောက်ဟာမဟာမိတ်အဖြစ်ပေါင်းစည်းလိုက်ကြပါတယ်တနေ့မှာတော့ဟီရိုတိုနဲ့ရီနာတို့ဟာလူတွေမရိပ်မိအောင်နှစ်ယောက်သာမတည့်တယ်လို့ဟန်ဆောင်နေကြပါတယ်အဲ့ဒီအချိန်အဆောက်အဦရဲ့အပေါ်ကလူတစ်ယောက်ကရှုံးမာတဲ့အပြုံးတစ်ခုကိုပြုံးရင်းနဲ့ပဲဒီအပိုင်းလေးကအဲ့ဒီနေရာမှာပြီးဆုံးသွားခဲ့ပါတယ်